ဆန်တဲ့တီထွင်ပြင်သစ်အထည်အတွေ့များအစီအစဉ်ရဲ့နောက်ဆုံးပွဲတော်ဖြစ်တဲ့လာဖီဒီလာမျိုးစစ်ဂီတပွဲတော်ကိုရန်ကုန်မြို့ဆူလီစကွဲနဲ့ရန်ကုန်မြို့ရင်းနေရာများစွာမှာကျင်းပပြုလုပ်သွားမယ်လို့သိရပါတယ်။ဒီပွဲတော်ကိုကမ္ဘာတစ်လုံးမှာနှစ်ဆင်ကျင်းပနေပြီးဂီတဝါဒနာရှင်တွေနဲ့ပညာရှင်တွေကနေဂီတမှုပြုကြပါစို့ဆိုတဲ့ဆောင်းပါးအောက်ကနေပူးပေါင်းတင်ဆက်ပြသသွားမယ်အစီအစ
ဒီကိစ္စကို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 ဒီကိ
ဒီပွဲမှာလာရောက်ဖျော်ဖြေခြင်းနဲ့သူတွေအနေနဲ့ဘာလို့မဆိုဘလို့ဂီတအမျိုးအစားကိုမဆိုဆိုချင်းတီးခြင်းနဲ့သူတွေအနေနဲ့ပြည်သူရင်ကျေးမှုဌာနကိုလာရောက်ဆက်သွယ်နိုင်တယ်လို့သိရပါတယ်။ဒီပွဲတော်မှာဖျော်ဖြေတင်ဆက်သွားမယ့်ဖျော်ဖြေမှုတွေအနေနဲ့ Terminal 5 Bar and Grill မှာ DJ Electro ဒရိုက်ဖျော်ဖြေတင်ဆက်မှုစုလေဖျားလမ်းမှာဂီတနဲ့အထိမ်းအမှတ်အဖြစ်ပြည်သူ Pop အဆိုတော့ Charles Battis နဲ့မြမအဆိုတော့အမုန်းတို့ရဲ့ဖျော်ဖြေတင်ဆက်မှုတွေကိုကြည့်ရှုနိုင်မှာပါ။ Sakura Tower ခေါင်းမိုးထံမှာ Reggae DJ Hip Hop ဖျော်ဖြေတင်ဆက်မှုဘုံမြတ်ထွန်းလန်က Root Bar မှာ DJ Hip Hop ဖျော်ဖြေမှုဘားကရလန်က The Pants House မှာ DJ Retro ဒရိုက်ဖျော်ဖြေတင်ဆက်မှု 15th Street Cafe Restaurant Bar မှာ Jazz Blue Guitar ဖျော်ဖြေတင်ဆက်မှုစတာတွေကိုပြုလုပ်သွားမှာဖြစ်ပါတယ်။စံတည်တွင်ပြင်သစ်အထည်အတွေ့များအစီအစဉ်ကိုမေလာကအစတင်ပြုလုပ်နေတာဖြစ်ပြီးမျက်မြင်ပုံရိပ်ရောင်အမှုပညာပွဲတော်ဆွဲကအဖွဲ့ရဲ့ Hip Hop အကအစီအစဉ်တွေနန်းနိုဘာအဖွဲ့ရဲ့နှွေဦးလေရဲ့နီးလေကင်းအမည်ရတင်ဆက်မှုတွေပြင်သစ်ရုပ်ရှင်ပြသတာတွေကိုပြုလုပ်ခဲ့တာဖြစ်ပြီးဂီတပွဲတော်ကတော့စံတည်တွင်ပြင်သစ်အထည်အတွေ့များအစီအစဉ်ရဲ့နောက်ဆုံးပြုလုပ်တဲ့ပွဲတော်ဖြစ်ပါတယ်။